YBS 21ရင်လိုင်းမှာမျိုးသမီးရင်ပေါင်းစတင်ခန့်နာနေပြီဖြစ်ပြီးဆက်လက်ခန့်နာဖို့အစီအစဉ်ရှိကြောင်း Power 11 Public Company က21ရင်လိုင်းပိုင်ရှင်ကိုတျုပ်လေးကပြောပါရယ်စတင်ခန့်အပ်လိုက်တဲ့မျိုးသမီးရင်ပေါင်းဟာမတ်မြက်ရင်ပေါင်းဖြစ်ပြီးလွန်ခဲ့တဲ့2014ခုနှစ်ကတည်းကမထာတ45ရင်လိုင်းမှာအမျိုးသမီးရင်နောက်လိုက်အဖြစ်လုပ်ကိုင်ခဲ့ကရင်ပေါင်းဖြစ်ဖို့အတွက်နှစ်နှစ်ခန့်တင်ယူလေ့လာခဲ့ရတယ်လို့သိရပါရယ်သူ့အနေနဲ့ရင်ပေါင်းရမှာအမျိုးသမီးဖြစ်တဲ့အတွက်အခက်အခဲအချို့နဲ့တော့ကြုံရပြီးကျွမ်းကျင်တဲ့အမျိုးသမီးရင်မောင်းတယောက်ဖြစ်ဖို့အတွက်ခံယူချက်ထားခဲ့တာဖြစ်တယ်လို့သိရပါဗျ။သူဟာမခံကျင်စိတ်နဲ့ရင်မောင်းတယောက်ဖြစ်လာခဲ့တဲ့အကြောင်းမမျက်ရည်မုံကအခုလိုပဲပြောပါဗျ။ရင်မောင်းလို့ဖို့ကတော့စိတ်ကူးနဲ့တော့မဟုတ်ညီမပထမကတော့ရင်မယ်ပေါ့ဒီကားရဲ့ရင်မယ်လိုက်တယ်ရင်မယ်လိုက်ရင်ကနေပြီးတော့ညီမတို့ဆရာကိုတယောက်လေးကညီမတို့ကိုကားမောင်းနေတင်ပေးတယ်ပေါ့ပညာဆိုတာကတော့ဘယ်လိုပြောမလဲအကောင်လုံးကတက်ထားရင်တော့အကောင်းဆုံးပဲပေါ့နော်ကိုပါ ਉਹ လှုပ်တည်ဖြစ်စေမလှုပ်တည်ဖြစ်စေအဲ့လိုမျိုးဆိုတော့ဟိုကောင်းမောင်းဖြစ်တာတော့အဓိကတော့စိတ်ခံယူချက်ပေါ့စိတ်ခံယူစားယောက်ျားလေးတွေကဘာပြောလဲဆိုတော့မိန်းကလေးဆိုပြီးအားနွယ်တယ်ထင်ပြီးသူတို့ကအထင်သေးကြတယ်သူတို့နဲ့တန်းတူမလုံနိုင်ဘူးပေါ့ဒီလုတ်တွေနေရဖြစ်မှာမဟုတ်ဘူးဒီစီအားလိုက်ကိုယ်ကင်ပြီးနေဘလို့မှဖြစ်မှာမဟုတ်နေမောင်းကျင်တက်စီသွားမှာအဲ့လိုမျိုးပြောကြတယ်ညီမလည်းပြောတယ်ငါမောင်းကျင်တက်စီမမောင်းနေလို့လို့ကာယူပေးလိုက်မောင်းပါအဲ့လိုမျိုးပြောပြီးတော့ဗောနော်မခံကျင်စိတ်ပေါ့အဓိကတော့အဲ့လိုမျိုးသူတို့ပြောတာတွေမခံကျင်စိတ်နဲ့ဒီ line ပေါ်ရောက်လာတာပေါ့YBS 21ရင်လိုင်းပိုင်ရှင်ကိုတျုပ်လေးအနေနဲ့ကလည်း2014ခုနှစ်လောက်ကတည်းကသူ့ရဲ့ရင်လိုင်းမှာအမျိုးသမီးရင်နောက်လိုက်တွေကိုနေရပေးခဲ့ပြီးတင်နန်းတွေပေးကပြိုးထောင်လာတာဖြစ်တယ်လို့သိရပါဗျ။အမျိုးသမီးရင်မောင်းတွေဟာခီးသွောပြည်သူကိုဝန်ဆောင်မှုကောင်းကောင်းပေးနိုင်မဲ့အပြောအဆိုချိုးသာတဲ့ဝန်ထမ်းတွေလိုအပ်တဲ့အတွက်ကြောင့်အမျိုးသမီးရင်မောင်းတွေကိုဖြည်းဖြည်းချင်းတင်နန်းပေးပြိုးထောင်လာတဲ့အကြောင်းအခုလိုပြောပါဗျ။ကျွန်တော်တို့ရင်လိုင်းစနစ်တွေမှာကပို့ပြီးတော့ဟိုခင့်မိလာမယ်ဆိုရင်တော့ဒါရင်နောက်လိုက်ရဲ့အခန်းကဏ္ဍပျောက်သွားမှာပါ။ရင်ကိုဆိုတာတော့ရှည်ကောင်းရှိလိမ့်မယ်။အဓိကတော့ရင်မောင်းသူရဲ့အခန့်ကဏ္ဍအရေးပါတယ်ပေါ့နှောင်လာမဲ့အနာဂတ်မှာဒါကျွန်တော်တို့ဒီအမျိုးသမီးရင်မောင်းတွေကိုထပ်တိုးသွားဖို့ရှိတယ်ဟိုအလင်းမြန်များများစားစားတော့ကျွန်တော်တို့မတူးနိုင်သို့တော့ကျွန်တော်တို့တစ်ဆင်ချင်းတစ်ဆင်ချင်းမှာကျွန်တော်တို့တူးသွားမယ်အခုလက်ရှိဒီအမျိုးသမီးတွေကိုအားကြအတူယူပြီးတော့အခြားအမျိုးသမီးတွေဝင်ရောက်တာဝန်ထမ်းဆောင်မယ်ဆိုရင်လည်းသူတို့ကိုကျွန်တော်တို့လက်သွဲခေါ်သွားမယ်ဒီရင်မောင်းချင်းအသက်ပညာကိုကျွန်တော်တို့တင်ပေးသွားမယ်အဆိုပါအမျိုးသမီးရင်မောင်းမမျက်ရည်မောင်းဟာနောက်ပိုင်းမှာအပြင်ကအမျိုးသမီးတွေကိုခေါ်ယူပြီးကားမောင်းတင်တန်းလုပ်ပေးဖို့လည်းစီစဉ်ထားတယ်လို့သိရပါဗျ